Samsung ကိုရှိုးရုပ်သံစီစဉ်မှာဝင်ရောက်ရှင်ပြန်ခဲ့တဲ့ကျောင်းပေါင်း32ကျောင်းအနက်အနိုင်ရရှိတဲ့ကျောင်း3ကျောင်းမှကျောင်းသားကျောင်းသူ9ဦးကိုစုချင်းမြစ်ပွဲအခမ်းအနားကိုဒီဇင်ဘာလ9ရက်ကရန်ကုန်မြို့ဆူလီရှန်ဂရီလာဟိုတယ်မှာပြုလုပ်ခဲ့ကြောင်းသိရပါတယ်။ Samsung မြန်မာမှအစီအစဉ်ကျင်းပတဲ့ Samsung ကိုရှိုး As Right and Make Your Future Bright ရုပ်သံစီစဉ်ဟာမြန်မာတိုင်းနိုင်ငံလုံးတိုင်းနဲ့ပြည်နယ်အသီးသီးရှိကျောင်းပေါင်း32ကျောင်းမှကျောင်းသားကျောင်းသူ99ဦးကိုရွေးချယ်ကအစဉ်ဆက်ရှင်ပြိုင်တဲ့ရုပ်သံအစီအစဉ်တစ်ခုဖြစ်ပြီးနောက်ဆုံးအဆင့်ရှင်ပြိုင်မှုမှာပထမဆုံးကိုမွန်ပြည်နယ်အထက်ကကိုမော်လမြိုင်မှမောင်မင်းမြတ်စွန့်ပြေမောင်ခင်မင်းမတ်ဖူးပင့်ခိုင်တို့မှဆုခုအနိုင်ရရှိခဲ့ပါတယ်ဒုတိယဆုအားတနင်္သာရီတိုင်းဒေသကြီးအထက်ကတိဘိမမောင်လာပုံဟန်မောင်ပိုင်ဟင်းကျော်မတ်ရွှေစင်တန်းတို့မှရရှိခဲ့ပြီးတတိယဆုအားပဲခူးတိုင်းဒေသကြီးအထက်ကတိပဲခူးမှမတ်အေးစုမြတ်ဟန်မတ်ဖူးဖူးပွင့်အောင်မတ်မိုးတင်စားခိုင်တို့မှအသီးသီးရရှိခဲ့ကြောင်းသိရပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ကျင်းပတဲ့ပွဲကတော့ Samsung Quiz Show ရဲ့စုပေးပွဲခန်းနာဖြစ်ပါတယ်ခင်ဗျအဲ့တော့ဒီနေ့ကျင်းပတဲ့စုပေးပွဲခန်းနာမှာတော့ကျွန်တော်တို့ remote နိုင်ငံလုံးမှာရှိတယ်ဒီကျောင်းသားအောင်သူတွေအများကြီးတွေကမှကျွန်တော်တို့အထူးကျွန်ဆုံးအောင်သူ900ကိုကျွန်တော်တို့ကကျောင်းသုံးကျောင်းနေပြီးတော့ရွေးချယ်နိုင်ခဲ့တာဖြစ်ပါတယ်ခင်ဗျအဲ့တော့ရွေးချယ်နေရာမှာကျွန်တော်တို့ကဒီကျောင်းသားအောင်သူတွေကဒီ6လတာဒီကြာတဲ့ဒီပြိုင်ပွဲကိုဆင်းဆင်းသူတို့ဖြတ်သန်းပြီးတော့ဒါပြင်ပြခဲ့ရဖြစ်ပါတယ်။ပြင်ပြတဲ့ခါမှာလည်းကျွန်တော်တို့ကကြောက်စာတွေမကဘဲနဲ့ကျွန်တော်ပြင်မဖို့တူတာတွေဒါအပြင်ကျွန်တော်အဖွဲလိုက်ကစားရတဲ့ဂိမ်းတွေလည်းကျွန်တော်တို့အများကြီးရှင်ပြန်ပြီးတော့ခက်ခဲရှင်ပြန်ခဲ့ရတာဖြစ်ပါတယ်။အဲ့တော့အဲ့လိုမျိုးရှင်ပြန်ပြီးတော့အဆူရတဲ့ကျွန်တော်တို့ဒီမော်လမြိုင်ရဲ့ကျွန်တော်ဘိတ်ကယ်ပြီးတော့ပကိုးရဲ့ဒီကြောင်းသုံးကြောင်းကကလေးတွေကိုကျွန်တော်တို့ကပြီးခဲ့တဲ့ဘက်ကပဲကိုရီးယားနိုင်ငံကိုလည်းကျွန်တော်တို့လက်ခီစီပို့ဆောင်ခဲ့ပါတယ်။အဲ့ဒီနေ့မှာကျွန်တော်တို့ကသူတို့ကြောင်းတွေအတွက်ကောသူတို့တက်ကောကျွန်တော်တို့ကပညာသင်ဆုတွေကျွန်တော်ပေးတော့မှာဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့ Samsung Quiz Show ကိုတော့ပြီးခဲ့တဲ့နောက်ဆုံးနေ့တော့ကျွန်တော်တို့တစ်ချိန်ပြုလုပ်ခဲ့ဖို့ပါတယ်။အဲ့တော့ဒီနောက်ဆက်ခွန်မှာဒါဒုတိယအကြိမ်ပြန်လည်ကျင်းပါဖြစ်ပါတယ်ခင်ဗျ။လိုကျင်းပါတဲ့ခါမှာလည်းခုခေတ်ဒီကလေးတွေစိတ်ဝင်စားမယ့်အကြောင်းအရာတွေဒါအပြင်သူတို့အနေနဲ့တိထားတဲ့ဘူးတတရည်နဲ့ပတ်သက်တဲ့မိကုံးကိုကျွန်တော်အဓိကမေးသွားတာဖြစ်ပါတယ်ခင်ဗျာ။အဆိုပါ Samsung Quick Show ပြိုင်ပွဲမှာအနိုင်ရရှိခဲ့တဲ့ကျောင်းသုံးကျောင်းမှကျောင်းသားကျောင်းသူများအား Samsung မြန်မာမှကိုရီးယားနိုင်ငံသို့လေးလာရေးခီးပို့ဆောင်ခဲ့ပြီးခီးစဉ်အတွင်းကိုရီးယားနိုင်ငံရှိမြန်မာတပ်အမတ်ကြီးနဲ့လည်းတွေ့ဆုံခဲ့ကဂျွန်ဘုတ်ဖဲလီး Samsung Innovation Museum နဲ့ Samsung Delight Store ဆောင်ကျန်ကွမ် University, Nami Island အပါအဝင်အခြားသောအထင်ကရနေရာဒေသများသို့တွားရောက်လည်ပတ်ခဲ့လို့သိရပါတယ်။အဆိုပါ Samsung Quick Show Answer Right and Make Your Future Bright ရုပ်သံအစီအစဉ်မှာပထမဆုံးရရှိသွားတဲ့အထက်ကကိုမော်လမြိုင်အားကျောင်းအတွက်လိုအပ်တဲ့ပညာရေးဆိုင်ရာထောက်ပံ့မှုဒေါ်လာ 8,000 နဲ့ပါဝင်ရှင်ပြိုင်တဲ့ကျောင်းသားကျောင်းသူများအားပညာသင်စုဒေါ်လာ 3,000 တတိယဆုံးရရှိသွားတဲ့အထက်ကတိဘိတ်အားကျောင်းအတွက်လိုအပ်တဲ့ပညာရေးထောက်ပံ့မှုဒေါ်လာ 3,500 နဲ့ပါဝင်ရှင်ပြိုင်တဲ့ကျောင်းသားကျောင်းသူများအတွက်ပညာသင်စုဒေါ်လာ 1,500တတိယဆုရရှိသွားတဲ့အထက်ကတဲ့ပကိုးအားကျောင်းအတွက်လိုအပ်တဲ့ပညာရေးထောက်ပံ့မှုဒေါ်လာ 2,000 နဲ့ပါဝင်ရှင်မြိုင်နဲ့ကျောင်းသားကျောင်းသူတွေကိုပညာသင်စုဒေါ်လာ 1,000 တို့ကိုအတူတူချင်းမြင့်ခဲ့ကြောင်းသိရပါတယ်။ Samsung Quiz Show ပညာရေးထောက်ကူညှဉ်းဆန်းရုပ်သံအစီအစဉ်ဟာဒုတိယအကြိမ်ပြုလုပ်ခြင်းဖြစ်ပြီးပညာရေးရဲ့တန်မိုးကြီးမားပုံကိုမီးမောင်းထုတ်ပြတဲ့အစီအစဉ်ဖြစ်ကလူငယ်များအားပုံမိုလေးလာသင်ကြားလို့စိတ်ဖြစ်ပေါ်လာရန်ရည်ရွယ်ကကျင်းပခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အဆိုပါပြိုင်ပွဲဟာ2018ခုနှစ်ဇွန်လ30ရက်မှစတင်ကဒီဇင်ဘာလအထိ6လတာကျင်းပခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။